Minglaba Dimanema Chanaru Jaya Medidana Gaunsero Achautiadi Payane Masai. Fear is not of God. General Nalon Twin Bido, Dinetane, Long Winning, Kwa Yubo Chanche Go, Shinluka Kainta Seng Eseko, Matuina Bade, Tendo di Moe, Kemi Kauko, Nayato Quin de Gogo Nape, Tendo Go Babe, Mia Manyan Seya. อีจั้นเจ็ดโกจี้ได้คํามาพญาอเนเนี่ยเราก็เกเตยยมกะบูเราเนี่ยด้ายหลู่อัตตาโกไปยมกะเบตะโกโกไปบาเดดีตะโกอ่ะบาเลยสรเราเนี่ยโหเฉิงคาตรงอ่ะส่วนมวยดิเกเมกောက်ดิ 99เนี่ยตะโกก็พญาก็ไปเลยสรุปด้วยอ่ะเตมอติดุติยสังฆาญีติเงินคนเนี่ยมาพญาก็เราก็จောက်ตัดได้สิทธิ์ไม่ไปบุพญาอเนเนี่ยเราก็ตะโกไปเลยฉิชิ้นเมตตาไปเลยพี่รอสีกันไปเลยสรุปด้วยอ่ะเอ้อด้วยจังจောက်ชิ้นเตยสรุปพญาเนี่ยไม่ใส่บุพญาเราก็ตัดติไปเลยจောက်ชิ้นหาสาตันไปได้เล่นเนี่ยผิดเลยอเกยด้วยเราใส่แท้มาสาตันอเนเนี่ยจောက်ตัดอ๋องผ่านติไปเลยเราพญาก็ตันเตยอ่ะสิ พญาก็อามโกနိုင်ဘူးจောက်ตัดล่ะเลยส่วนพญาเนี่ยเวทัวได้คาซาตานก็เรากูเพชรซีบุล่วยกูตั้วมาဖြစ်ပါတယ်ไอ้ด้วยจังดิเนี่ยมาจောက်ชิ้นเตยหาซาตานสีก็ลาပါတယ်ไอ้ด้วยจังดิอีแก้โตเราจောက်ได้คามาเบลุลงมะเลยเราเนเนี่ยตริยะบุหาเราโกกวยได้พญาก็ตะโกจี้ได้พญาဖြစ်တယ်เราโกกวยได้พญาก็ซาตานโกနိုင်ได้พญาဖြစ်တယ်สุดากู ตริยาบ่ဖြစ်တယ်ကျွန်တော်အန်တယ်ရှိတဲ့ခါမှာကြောက်ဆက်တွေရှိတဲ့ခါမှာကျွန်တော်ရှောင်ဖို့မဟုတ်ပါဘူးပြေးဖို့မဟုတ်ပါဘူးကျွန်တော်အနေနဲ့ဖရာရဲ့ဂတိပါတဲ့ចန်းချက်တွေကိုအလွတ်ကျက်ထားဖို့ဖြစ်တယ်ကျွန်တော်ကြောက်တဲ့ခါမှာဖရာပေးတဲ့ဒီနှုတ်ကပတ်တရားကိုရွတ်ပြီးတော့ကျွန်တော်အနေနဲ့ဆုတောင်းဖို့ဖြစ်ပါတယ်ကျွန်တော်ကြောက်တဲ့ခါမှာဖရာကိုဖိတ်ခေါ်မယ်ဖရာ
ကျွန်တော်တို့ကိုယ်ကိုယ်ရဲ့ဖရာဟာအာကိုထိုက်တဲ့ဖရာဖြစ်ပါတယ်။ယုံကြည်ထိုက်တဲ့ဖရာဖြစ်ပါတယ်။ တကိုးကြီးတဲ့ဖရာဖြစ်ပါတယ်အဲ့အတွက်ကြောင့်လောကမှာကျွန်တော်ကြောက်ဆရာဘာမှမရှိပါဘူးဖရာကိုယုံကြည်တဲ့လူဖရာကိုအားကိုးတဲ့လူအတွက်လောကရဲ့အန္တရာယ်ဆင်းရဲဒုက္ခပြဿနာဆိုတာဟာဖရာအတွက်မခက်ခဲပါဘူးကျွန်တော်တို့ကိုယ်ွယ်တဲ့ဖရာဟာအားကိုးထိုက်တဲ့ဖရာကူညီနိုင်တဲ့ဖရာတကိုးကြီးတဲ့ဖရာဖြစ်ပါတယ်ဒီအတွက်ကြောင့်ဒီနေ့မှာဤဒေသနာကိုနားထောင်သောသားများသမီးများအနေနဲ့ ကျွန်တော်ဘုရားမှာကြောက်ဆရာရှိလားအန္တေရှိလားမကြောက်ပါနဲ့ဖခင်ကကျွန်တော်ကိုကြောက်ချင်းတရားမပေးပါဘူးကျွန်တော်ကိုတတ်သိပေးပါတယ်တကိုးပေးပါတယ်ချစ်ခြင်းမေတ္တာပေးပါတယ်ဖခင်အားဖြင့်အကြောက်တရားကိုအောင်မြင်သောသားများသမီးများဖြစ်အောင်ဖခင်ကောင်းကြီးချပေးပါစေဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောမေတ္တာရောရှင်ဖာကိုရောဒီကျွန်တော်တို့ကိုချစ်တော်ကြောင့်ယေရှုတင်ပါ၏ ကျွန်တော်ကိုယ်ွယ်တော်ကိုယ်တော်ဒီတကိုးကြီးသောဖခင်ဖြစ်တော်ကြောင့်ယေရှုတင်ပါ၏စာတန်မာနနဲ့သူ့နောက်လိုက်များလူဆိုးများအားလုံးကိုလည်းကိုရောရှင်သည်အောင်းနိုင်ပါ၏တဘာဝဘေးကိုလည်းကိုရောရှင်သည်ထိန်းချုပ်ပါ၏ထို့အတွက်ကြောင့်ကျွန်တော်တို့ကြောက်ဆရာဘာမှမရှိပါဤဒေသနာကိုကြားနာသောသားသမီးအားလုံးသည်ဘဝနှင့်အခက်အခဲရှိနိုင်ပါ၏ဆုံဆန်းရှင်းရှိနိုင်ပါ၏ကြောက်ဆရာရှိသောအခါကိုရောနှုတ်က
ဒီမနေ့မှာကျွန်တော်တို့ကြားရမယ့်ဒေသနာရဲ့ကြောက်ချင်းတရားများမှာအောင်မြင်ခြင်းခွင့်ကိုပေးတော်မူပါခရစ်တော်၏နာမတော်အဖြစ်ဆုတောင်းပါ၏ပါအာမင်